မာလကိုချီနေတဲ့ပိဿကြီးအားလုံးပဲမင်္ဂလာပါဗျာဒီကောက်တက်ဆက်ပေးမှာတော့ Drone Eater နဲ့ဂိမ်းလေးပဲဖြစ်ပါတယ်ဒီဂိမ်းကိုတီထွင်ထားတာကတော့ ID Software ကဖြစ်ပြီးထုတ်လုပ်ခဲ့တာကတော့ Bethesda Software မှထုတ်လုပ်ခဲ့ပါတယ် Microsoft Windows PS4 Xbox One Nintendo Switch PS5 Xbox Series တို့တက်ချစ်ထားပါတယ်
2020မှာ game ကိုထုတ်လုပ်ထားပါတယ် first person shooter မျိုးစားဖြစ်ပြီး single player ဒါမှမဟုတ် multiplayer နေနဲ့စောင့်စားနိုင်ပါတယ်သာသောကြည့်ယူပေးအတွက်ထူးကျေးဇူးတင်ရှိပါတယ်။နောက်နေ့ပါလဲဘလိုကောင်းမွန်တဲ့ဂိမ်းကြောင်းအားတွေတက်ဆက်ပေးတော့မှာဆိုတော့စောင့်မကြည့်စုပေါင်းပေးသေးညာ COVID-19 ရောဂါကြီးတဲ့အများဆုံးပျောက်ကင်းပါစေလို့ဆုတောင်းပေးလိုက်ပါတယ်။